ကဲ့ဒီဟာဒီနေ့ကကျွန်တော်တို့ဟိုဟာခါတိုင်းရှင်းနေ့ဒီမှာကျွန်တော်တို့ live ဖြော်ပြနေတယ်လို့ပဲကျွန်တော်တို့ live ပြီးတော့ဒီနေ့ဖြော်ပြပေးရပါခင်ဗျာဟုတ်အဲကျွန်တော်ကတော့အခုဒါနဲ့ဆိုရင်နှစ်ကြိမ်ပေါ့နော်နှစ်ရက်ရှိပြီပေါ့နော်နှစ်ရက်ရှိပြီဟိုလွန်ခဲ့တဲ့ရက်ကတစ်ခါသွားဖြေတယ်ဟောတစ်ခါသွားပြီးတော့ကျွန်တော်တို့ဆိုကြတယ်ဟောဒီနေ့နဲ့ဆိုနှစ်ခါရှိပြီပေါ့နော်ဟုတ်ကျွန်တော်ကတော့ဟုတ်ပျော်ပါတယ်အဲ့လိုမျိုးဖြော်ပြရပျော်တယ်ဟုတ်ကျွန်တော်ဟိုနောက်ပြီးတော့ The Voice ကကျွန်တော်တို့ညီကောင်မောင်တို့ရဲ့အတူတူတချင်းနေလာဆိုရတယ်ပြီးတော့တော့ Quarantine Center ထဲမှာအဲ့လိုပေါ့နော်အရန်ကိုပြင်းနေကြပြီအဲ့ဒီ Quarantine ဝင်နေရလူတွေကအရန်ပြင်းနေကြပြီဒီချိန်တော့ဆိုရင်ပေါ့နော်အဲအကြောင်းကျွန်တော်တို့လာဖြောပြပေးရတဲ့အတွက်ကြောင့်မလို့အရန်ပြော့ပါတယ်ဟုတ်ဘလို့ဆုံးဖြတ်ပြီးတော့လာဖြောပြလဲဆိုတော့အကုန်လုံးကအိမ်ထဲမှာနေနေရတော့မှန်တယ်ဒါပေမဲ့သူကကျွန်တော်တို့တွေကအိမ်ထဲမှာနေနေရဆိုမဲ့အပြင်ခဏတစ်ဖြုတ်သွားလို့ရသေးတယ်ဒီ Quarantine Center တွေကလူတွေကကြတော့နေရောညရောဒီထဲမှာပဲနေနေရတော့သူတို့တွေအရန်ပြင်းပြီးတော့အဲ့လိုစိတ်တက်ကြမာတွေအဲ့လိုပေါ့နော်စိုက်ကိုဝင်သွားမာတွေအဲ့လိုတွေကြောင့်ကျွန်တော်တို့ကလာပြီးတော့ဟိုဖြောပြပေးတာအဲ့ဒီအတွက်လဲကျွန်တော်တို့ဟိုကြောက်တာတို့ထိတ်လန့်တာတို့ဟိုမရှိဘူးကျွန်တော်တို့ဒီဟာကိုလာပြီးတော့တချင်းလာစုပြနေရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပျော်ပါတယ်ခင်ဗျာဟုတ်အဲဟုတ်ဟိုဟာပြိုင်ပွဲကိုတော့ကျွန်တော်ကအရင်ကြီးတော့ဟိုဟာအရင်နှောင်းနေရလဲကျွန်တော် serious မထားဘူးပေါ့နော်ပြိုင်ပွဲကကျွန်တော်ရောက်တဲ့လောက်တော့ကျွန်တော်သွားမယ်ဆိုပြီးတော့ကျွန်တော်သွားတာပဲအာကန်ကောင်းရင်တော့ကျွန်တော်အများကြီးအဆင့်နေရောက်သွားမယ်ပေါ့အဲအခုကတော့ကျွန်တော်မှာလိုအပ်ချက်တွေရှိရကြောင့်မလို့ကျွန်တော်ဒီအဆင့်မှာထွက်သွားရတယ်ဒါမဲ့လဲကျွန်တော်အဲပြိုင်ပွဲတော်၎င်းဒါမှမဟုတ်အခြားတော့မတူတဲ့တင်ဆက်မှုတွေနဲ့ပြိသက်ရှိကိုပြန်လာမှာပါခင်ဗျာအခုကျွန်တော်ကြိုးစားနေပါတယ်ဟုတ်ကျွန်တော်တချင်းအစ်စ်လေးထွက်လာဖို့ရှိပါတယ်ရှေးလာလောက်ထဲမှာပါခင်ဗျာဟုတ်ကဲ့ကျွန်တော်အခုတချင်းနေလဲတောက်လျှောက်လုပ်နေပါတယ်ခင်ဗျာဟုတ်ကျွန်တော်အဲ့နှစ်မှာရောက်လာတဲ့မှုပေါ့နော်ဥမာဒီနှစ်ကျွန်တော်ပြိုင်နေနဲ့ပြုတ်သွားတယ်ပေါ့နော်ဒါမဲ့နောက်နှစ်ကြာလို့ရှိရင်လဲကျွန်တော်အဲ့ဒီမှုပြန်ရလာလို့ပြိုင်ပွဲကိုပြန်ချင်းနေဆိုတော့ပြန်မှာပါခင်ဗျာဟုတ်ဟိုတကယ်လို့ပြိုင်ပွဲပြန်မပြိုင်ဖြစ်ဦးဆိုရင်လဲကျွန်တော်လုပ်တဲ့အမှုပညာတွေကိုကျွန်တော်ပြိသက်အကုန်လုံးရှေ့ကိုချပြပေးမှာပါဟုတ်ကဲ့ဟိုပါပြိသက်ကြီးအားလုံးပဲကျန်းမာကြပါစေလို့ပြီးတော့ကျွန်တော်ဒီအဆင့်မှာ The Voice မြန်မာနေဒီအဆင့်မှာကျွန်တော်ထွက်သွားရတဲ့အတွက်လည်းကျွန်တော်ဆက်ပြီးတော့မရက်လိုက်ဖ ೇನೆ ကျွန်တော်ဆက်ပြီးတော့ကြိုးစားနေပါပါလို့ကျွန်တော်ချစ်တဲ့ပြိသက်တွေအကုန်လုံးလည်းကျွန်တော်ချစ်ပါတယ်လို့ဆက်ပြီးတော့ကြိုးစားနေပါအောင်မယ်နော်ဟုတ်ဟိုပါအခုအခြေအနေကတော့ဟိုပါအကုန်လုံးဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးကတော့ဟိုကျန်းမာရေးကိုပို့ပြီးတော့အရင်ထပ်ပို့ပြီးတော့ view site ပါအပြင်ထွက်လို့ရှိရင် master ကြပါဟိုဖြစ်နိုင်ရင်လုံးဝအပြင်မသွားဘဲနဲ့နေကြပါဒါမဲ့ကျွန်တော်တို့နိုင်ငံအနေထားနဲ့လူတွေတော်တော်များများကလည်းအလုံးမရှိလို့ရှိရင်အဆင်မပြေတဲ့လူတွေဖြစ်နေတဲ့အတွက်ကြောင့်မလို့ကိုအပြင်တော့ထွက်ရမှာပဲအဲ့အတွက်ကြောင့်မလို့အပြင်ထွက်တဲ့ခါကျရင်လည်းကိုလုံးဝ safe ဖြစ်အောင်လို့ view site ပြီးတော့ထွက်ကြပါလို့ကျွန်တော်ဒီကနေပြောချင်ပါတယ်ခင်ဗျအားလုံးပဲကျန်းမာကြပါစေဟုတ်ကျွန်တော်ရှေ့လျှောက်အများကြီးစူးစမ်းနေပါအောင်မယ်လို့ကျွန်တော်ဆက်ပြီးတော့အားပေးကြပါအောင်လို့အာကျွန်တော်မတူတဲ့ပုံစံတွေမတူတဲ့တချင်းတွေကျွန်တော်အမြဲတမ်းကျွန်တော်အစမ်းထွင်နေတဲ့စိတ်ကလေးနဲ့ပရိသတ်ကိုအကောင်းဆုံးနေချပြပေးပါမယ်လို့ကျွန်တော်အားပေးကြပါအောင်လို့ဟုတ်ကဲ့